Hello everyone. I like to say thanks to all my subscribers. အားလုံးပဲမင်္ဂလာပါအခုမြင်တွေ့ရတာကတော့ကျမနေထိုင်တဲ့မြို့လေးရဲ့မြို့လေကောင်မြင်ကွင်းပါတဲအနီနဲ့အဖြူလေးတွေထိုးပြီးဈေးရောင်းချနေကြတာပါမြို့လေကောင်မှာရှိတဲ့ခရစ်ယာန်ဘုရားရှင်ခိုးကျောင်းကိုလည်းတွေ့ရပါမယ်ခရစ်ယာန်ဘုရားရှင်ခိုးကျောင်းတွေကတော့မြို့တိုင်းလိုမှာတွေ့ရပါတယ်မြန်မာနိုင်ငံမှာဆိုရင်ဖျားပထိုးဒေဒီများနေရာတိုင်းမြို့တိုင်းမှာတွေ့မြင်ရတယ်လို့ပါပဲမြို့ထဲမှာဆိုတော့တနာရီကိုကီလိုမီတာ40ပဲမောင်းခွင့်ပြုပါတယ်ကျမတို့လွန်းလို့ခေါ်တဲ့မြို့ကိုသွားကြရအောင်နော်လမ်းပေါ်မှာရေးထားတဲ့ခွေးသွားစိတ်လို့အဖြူလေးတွေကတော့ခိတခဏစောင့်ကြည့်ပြီးမှဆက်မောင်းဖို့သတိပေးထားခြင်းအမှတ်အသားဖြစ်ပါတယ်အဝိုင်းမှာဆိုရင်ဘယ်ဘက်ကလာတဲ့အဝိုင်းထဲမှာမောင်းနေတဲ့ကားကိုစောင့်ရပါတယ်ကြော်လူမောင်းလို့မရပါဘူးတနာရီကီလိုမီတာ80မောင်းခွင့်ပြုထားပါတယ်နောက်ဘယ်ဘက်မှာရှိတဲ့ shopping center ကိုသွားမှဖြစ်တဲ့အတွက်ဘယ်ဘက်ချမ်းကိုကားနေရာယူမောင်းပြီးတော့ဘယ်ဘက်အနောက်မီးကိုလည်းပြထားရပါတယ်အခုဆိုရင် Nova လို့ဆိုတဲ့ shopping center ကိုရောက်ပါပြီရှင်အဲ့ဒီထဲကိုတော့မဝင်တော့ပါဘူးเนาะဆက်လက်သွားကြရအောင်ပါမြို့အပြင်ကိုထွက်ပြီးညာဘက်ကိုကိုရမှာဖြစ်တဲ့အတွက်ညာဘက်ချမ်းကိုနေရာယူပြီးမောင်းနေခြင်းဖြစ်ပါတယ်မြို့ပြင်ဘက်မှာရှိတဲ့ BILTEMA ဆိုတဲ့ကားပစ္စည်းနဲ့အိမ်တွင်းသုံးဆောင်ပစ္စည်းတွေရောင်းတဲ့ဆိုင်ကြီးတစ်ခုဖြစ်ပါတယ်။အခုဆိုရင်လူမြို့တဲကိုရောက်နေပါပြီ။ညဘက်ချမ်းမှာတက္ကသိုလ်ဆေးရုံရှိပါတယ်။ဆွီဒင်နိုင်ငံရဲ့ဆေးကုသမှုကောင်းမွန်တယ်လို့နာမည်ကျော်ကြားတဲ့ဆေးရုံတစ်ခုပါ။ bus လို့ရေးထားတဲ့လမ်းကြောင်းပေါ်ကနေအိမ်စီးကားတွေမောင်းရပါဘူး။မောင်းတဲ့အချိန်ရဲနဲ့တွေ့ရင်ဒဏ်ငွေပေးရပါမယ်။ကျွန်မကင်မရာလှည့်ပြီးဆေးရုံကိုပြပါမယ်။ဆေးရုံခေါင်းမိုးပေါ်မှာတွေ့ရတဲ့အဝိုင်းပုံသဏ္ဍာန်ကတော့ရဟရင်ဆင်းတဲ့ကွင်းမှာ